ကျေးဇူးတော်ရှင်ဧကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရှိတာဓမ္မယုံကြည်ဘော်တွင်3ရက်12လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောလက်ရှိခန္ဓာကိုယ်ဒုက္ခမီဣလိတာမီတို့လောင်နေပုံတရားတော်မဟာရေသံဃာရှိတော်ဘုရားရှိတော်ဆိုတာကိုကြားရမရှိတာပေါ့ပါဘူးဘုရာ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 းရှင်ရှိရတဲ့အနာကိုဆိုတာဒီစာတိဆိုတာဗျာတိမင်္ဂမီးလာနေတာခန္ဓာကိုယ်လို့ခေါ်တယ်ဗျာတိဆိုတာဗျာတိမင်္ဂမီးလာနေတာပါခေါ်ရအဲ့ဒီခန္ဓာကိုယ်ကြီးကိုအခုလည်းရထားကြနော်ဗျာတော်လို့လာလို့မီးလာနေတာကိုယ်ကလာမီးဒုက္ခမီးတွေကလမ်းရက်ပါဗျာဒီကောင်မီးဆိုတာလည်းဘာကမောဒုက္ခပြိကေဝဒုက္ခဒေါမနတာပေါ့နော်ဝိလကံဇာတိကရမဏေမူဆိုတော့ရေရေမျိုးမလမ်းဘူးဩရာလည်းဦးဇင်းတို့ဩရာကမူးလံလို့ဆိုရပါဘူး။ဒေဝရောကမဏေမူးလံလို့ဆိုရပါဘူး။အဲ့တော့ဒီကံကံကိုကြီးဟာအရှင်မူးလံနေတာကိုသဟွန်းတောက်သုံးပါလေလို့မှတ်ထားပါဘူး။ဒီကံကံကိုကြီးကဘာဖြစ်နေလဲ။မူးလံတော့ဘုံတောက်တုံးလို့ရှိနေတယ်လို့မှတ်ပါနော်။ဒါကြီးဒီမူးတောက်နေတဲ့ခန္ဓာကိုယ်ကြီးကလည်းဘာလို့မှလို့သိတဲ့တိုင်းမဘုရားကဝိဇာရတနာကိုဥပါဒံကိုကံဒီဝိတ္တဟံကိုလုတ်ခဲ့တဲ့ခန္ဓာကြီးကဒီမူးတောက်နေရ။ဘုရားလည်းဒီခန္ဓာကိုယ်ကဝိဇ္ဇာဓမ္မဥပါဒံကံဒီကိုတရားဓမ္မတွေကပြန်ပြီးလုပ်ကြအောင်လေဆိုရင်ဒီလိုမျိုးမျိုးမှာနောက်ချင်းထွက်ရတယ်တူတယ်ပရမမျိုးကုန်တယ်မှာနောက်ချင်းထွက်လို့ရှင်မိလက်စတတ်ပါအောင်မလားမိလက်စမပြအောင်ရှင်းနေရယ်ဆိုတာတရားဓမ္မတွေမှတ်ထားဖို့ဒါကြောင့်တရားဓမ္မတွေနိဗ္ဗာန်ဆိုတာခန္ဓာသုံးမျိုးမူးတာနိဗ္ဗာန်ခေါ်တယ်အနာသိမိမိများပါဘုရားနိဗ္ဗာန်လို့ဆိုတာပတ်ထားတော့ဩနိဗ္ဗာန်ဆိုတာလံကြာလည်းသိမိလည်းဉာဏ်နိဗ္ဗာန်ပါလားဘုရားရေကျော်ကလေးမှတ်ထားဩနိဗ္ဗာန်ဆိုတာတရားရဲ့ဓမ္မတွေကမူပန်းလံကြာဆိုတဲ့ခန္ဓာ၅ပါးကြီးလည်းမရှိဘူးနော်ဘုရားကလံကြာတဲ့ကိလေသာမျိုးဒုက္ခမျိုးတွေဒါကြောင့်လံဃာခန္ဓာကြီးသုံးခုလံဃာတဲ့မျိုးတွေငင်းသွားလို့ရှိရင်ဒီဓမ္မတွေမှာဥစ္စံတော့ဆိုတဲ့တရားကြီးသုံးရတော့မှာအဲဒီဥစ္စံတော့ဆိုတဲ့တရားကြီးဒါဓမ္မတွေကမှတ်ပါနိဗ္ဗာန်ကိုဘယ်လိုဆိုမှခွင့်လို့ဓမ္မတွေဘာဖြစ်နေလဲဆိုတာပြိဿသမုပ္ပါဒေနာတော့ရှိပါနော်ဒီလိုကြံလို့ကဒေနာရောမှာဓမ္မလို့ဒါတုတ်ဘွာလို့ပါခဲ့နော်သူ့မှာငါအတူကြံလို့ပါဦးငါ့ဘွာတုတ်ဘွာတွေကအဝိဇ္ဇာသင်္ခါရဓမ္မဥပါဒံသင်ဆိုတဲ့ဓမ္မဘွာတွေဓမ္မတွေကျူးဆက်ခဲ့ကျူးဆက်ခဲ့ကြတယ်ခါကြတယ်ဒီခန္ဓာကြီးဒုတိယဘွာမှာဝိညာဉ်နာယကလနာဖတ်တဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးကြီးမရကြဘူးဒီကံငါးပါးကြီးကမရာရမလို့ဇာတိမီဂရမီမရဏမီကအမြင်လောင်။မြင်လားလို့မေး။မရာရမတွေခန္ဓာကိုယ်ပေါ့။မြင်မှန်ပါဒီရာရမတွေခန္ဓာကိုယ်ဒုက္ခသစ္စာကြီးဆိုတာသိနေပြီ။ဒီစပိုင်းကျိုးတရားဆိုတာလည်းဟုတ်နေပြီ။အဲ့ဒါကိုခန္ဓာကြီးမိတော့နေတဲ့ခန္ဓာကြီးဆိုတာတရားကျော်မြင်မှန်ပါမှာတွေ့ပါတယ်။အနာသိနေတဲ့ဇာတိမိဂရာမိမနာမိတွေကမလောင်နိုင်ပါဘူး။ဒါကြောင့်ဒီဘဝမှာမင်းငြိမ်းမလားလို့မေးလို့ရှိရင်ခန္ဓာကြီးလောင်နေတဲ့မင်းငြိမ်းမလားလို့မေးတယ်။ဘယ်နဲ့ပြန်။မငြိမ်းဘူး။ဒါကြောင့်ဓာရီကဒကာရမတို့ဒုတိယဘဝမှာခန္ဓာကြီးမိလောင်နေတယ်ဆိုတာမှတ်ထားလိုက်ပါဘူး။ဒုတိယဘဝမှာဒါကြောင့်ဉာဏ်ဘာသူတရားဟောင်းတော်ရဲ့လက်ရှိခန္ဓာကိုယ်ဇာတိမိဂရမိမရဏမိကလောင်နေတယ်ဆိုတာကကျေမမတ်တော်မြင်ကြပါဘူး။
အဲ့ဒါကိုမြင်လာမယ်ကခန္ဓာကိုယ်ကြီးကအခုမြင်လို့သိမလားလို့မေးလို့ရှိရင်မမြင်သေးပါဘူးမသိသေးပါဘူးဒီတိုင်းရှိပါသေးတယ်တောင်းတောက်သုံးပါပဲဓမ္မကဖြေဆက်เสียရမှာလို့ရှိတယ်ဒါဒီကရာဏီမရဏမီးကလောင်ရဲ့မလောင်ရဲ့မလောင်ရဲ့ဒကာရမလည်းဒီနေ့ခန္ဓာကိုယ်ကြောင့်ဒီလူကြီးခန္ဓာကိုယ်ကြည့်မကောင်းမြင်မကောင်းလို့ပေါ်ပေါက်နေကြလဲထင်ရှားတယ်မမြင်လို့ကြောက်တာနော်နာမည်ရမယ်ကတရားအမှတ်ကိစ္စရရှိသေးတယ်။ဒါကြောင့်ဥပ္ပန္နကိုကြီးကမိသိင်းကိုထင်းကုန်မလားမေးရင်လည်းဖြေကြ။ဒါကြောင့်ဥစ္စာမေးကလည်းရှိသေးတယ်။ရှင်ဆိုတဲ့ခန္ဓာ၅ပါးကြီးကလည်းဘုန်းကြီးတရားဓမ္မတွေမှာရှိသေးတယ်။အင်းဒါကြောင့်တရားဓမ္မတို့ယခုမိမာမျိုးတော့မြေတဟုံးတောက်တုံးတယ်လို့ဆုံးဖြတ်ချက်ချ။ရှင်းတယ်။ရှင်းပါဗျာ။အဲ့ဒီကောင်းကောင်းနေတဲ့မျိုးတော်ကြီးတရားဓမ္မတွေကချင်းထွက်ထွက်လို့ရှိတော်မတော်စဉ်းစားကြမှာဒါပြေတော့မတော်တော်လို့နေတဲ့ခါကျတော့ဘုန်းကြီးတရားဓမ္မတွေမှာမျိုးစေခြင်းချင်းဆက်ရတယ်မျိုးစေခြင်းအဲ့ဒါကြီးမျိုးစေခြင်းအင်းတော့ရဘူးဆိုတာကိုမှတ်ထားတော့ဒီမျိုးကောင်းကဘလဲဒီလောင်းနေတဲ့ဒုတိယပိုင်းကြီးကိုကြည့်တော့ဒုက္ခရောက်နေတယ်ဆိုတာပြောဖို့မလိုတော့ဘူး။ဒီလိုဒုက္ခရောက်နေတာသိကြတယ်။ကောင်းပြီ။ဒုက္ခမင်းကြီးခန္ဓာကိုယ်ကကျင်းသူတန်းပါတဲ့ဇာတိကရမရဏတွေကမီး။အဲ့ဒါကိုမီးတယ်နဲ့သင်္ကေတကတဟုံးတောက်သုံးနေရှိသေးတယ်လို့ဘာမှဆိုရတာကျေရဝိလာဘူးလို့မှတ်ထားတယ်။မီးရတယ်။မီးရတယ်နော်တောင်းတဲ့ဆိုရယ်လမ်းငန်းလိုက်ရှိသေးတယ်ဆိုတာကသိကြတယ်သိကြပါဘူးဒါကြောင့်ဒီသုံးပါးကဘဝကြီးဟာဘုလူဘဝနတ်ဘဝဗြဟ္မာဘဝဆိုတာဘဝသုံးပါးရှိနော်ကာမဘဝဥပ္ပဘဝအဥပ္ပဘဝတွေလည်းခွန်နေကြတယ်အဲ့ဒီဘဝဟာအင်းသင်္ကန်းကြီးလောင်းနေတာကမှတ်ကုန်တယ်ဒါကြောင့်တရားကိုအတုကရံကြီးရဲ့တတ္တဘောလို့ဒီကရာဆရာမင်းလည်းဆိုပါတယ်အင်းငါကလည်းဒါကြီးချင်းနဲ့မြေတွဲကြီးလောင်ကုန်းပါပဲဆိုတာလက်ရှိခန္ဓာကြီးမှတ်လို့သိတယ်။လက်ရှိခန္ဓာကိုပြိဿဥပဒေနာတော်ကြည့်လိုက်တဲ့အခါကျတော့ဒကာဓမ္မတို့သူတို့ကအင်းဒုက္ခသစ္စာခန္ဓာကိုယ်ကြီးဆိုတာပေါ်ပါပါပါ။ဒါကြီးကောင်ကြီးမင်္ဂလာမြေလောကမြေကြီးကမလောင်တာ။အဲ့တော့လောစာလို့ရတယ်လောဘမီးလောင်းတယ်ဆရာလုံးမရတဲ့ကဒေါသမီးကလောင်းတယ်ရတဲ့နေ့တည်းလုံကြံဆိုပြီးတာကလုံကလုံကြံမလားဆိုတော့ဒေါသမီးကလည်းခံရတယ်လောင်းပါလားခံရတယ်ပေါ်တော့ခံရတယ်လောင်းနေပါလားဆင်းနေအေးညာရင်းကတော့စမ်းစမ်းနေရတယ်ဆိုတော့လေဒေါသမီးလောင်းပါလားဘောကြအင်းငင်းလို့သိုးရတာလည်းမင်းပြောကွန်းတို့အဲဥစ္စာကွန်းတို့စက်ဆူကြီးနဲ့ငင်းတို့ကောင်လာဆောကြံတော့လေအဲဒီအရေးကြက်လဲမကျင်ရတဲ့နဲ့သိနေရတော့ဒါကမိကလောင်းနေမလောင်းဘူးလောင်းပါဘူးဒါကလည်းငင်းမိကလည်းဝန်ထဲမှာဖြစ်ပေါ်တဲ့မျိုးဖြစ်တော့ဒီကံနဲ့ဒီမှာကလောင်းနေကြတယ်ရှောင်းစုဒီကံနဲ့လောင်းနေဘူးဘယ်ကျော်တော့ပါလောင်းပါဘူးဒါကြောင့်မြေလောင်နေတဲ့မသားတွေကဒကာရမကြီးနင်းလာမှာမဟုတ်ပါဘူး။တို့တတ်ကြည့်လို့ဆိုပြီးဒကာမြေလောင်ပြီးကလည်းအမေကဆိုတာကြောင်သွားတာလေရှိတယ်။မဟုတ်ဘူးလား။တို့ကြည့်ရတယ်ဒကာမြေလောင်နေတဲ့ကျိုးကျိုးကျရေးရေးဆင်းပြီးခန္ဓာကိုအသေးသတ်လိုက်အောင်လောင်တဲ့ဒကာမြေကြီးလည်းမရှိဘူး။မောအမေကလည်းဒကာရမကသစ္စာမသိကြလောင်။မောင်မင်းကလည်းတိက္ခာမင်းကလည်းသေသာသေရတဘာဝနာကောင်းလို့မြင်တယ်ဆိုတော့ဒါကြောင့်သမန္တနဲ့နေတဲ့ဃာရမတွေကြားလို့ရှိရင်သေတဲ့ပုဂ္ဂိုလ်ကသိချက်လက်ချမသွားဘူးတိက္ခာမင်းကတော့မြင်လို့ပြလိုက်တာတိက္ခာမင်းကဒါကြောင့်ဃာရမတွေကတဏ္ဍာဆင်းမာလားနှဏ္ဍာဆင်းမာလားစဉ်းစားတယ်တိက္ခာမင်းကနှဏ္ဍာဆင်းမာအကောင်းကြီးရသလားဆိုးကြီးရသလားဆိုတာသိတ်ပေါ့ဘူးဘုန်းကြီးရောဆိုတော့ဒါကြောင့်သူဒုက္ခသစ္စာတဲ့ဒုက္ခမျိုးတွေလောင်နေတော့ကြောင့်ဒုက္ခသစ္စာကိုမျက်မှန်ပါပြောပါဘုရားဓမ္မတွေဝိညာဉ်သိကြတော့ရဓမ္မတွေသံတယ်သ
ဘာတော့ဆိုတော့နာဟုတ်တယ်ဒါပေမဲ့ဒီနာနာကောင်းစိတ်တွေပေါ့ဒါကဖတ်တာဒါကဝေဒနာဆိုတော့ပေါင်းလိုက်တဲ့အခါခန္ဓာ၅ပါးဒီခန္ဓာ၅ပါးတော့မှအခုသောကပရိဒေဝဒုက္ခဒေါမနတာတွေကျင်းကျင်းနေတော့လောကနဲ့မြေပြန်တွဲပြီးလောင်းနေတာလောကနဲ့မြေပြန်နဲ့ပြင်းနေတော့ဒီလောင်းနေတာဒီခန္ဓာကိုယ်ကြီးကြီးဒါရမလို့လောင်းရတန်းတဟုံးတောက်သုံးတယ်လို့တရားကျေကိုခန္ဓာကိုပြန်ကြည့်ပါအရမရမတွေအနေပြန်လို့ဒေရှင်းနေကြတယ်လားဘာဖြစ်နေကြမိလခန္ဓာနော်ဒါကလေးကတရားကျေတော့မောင်းနေရှင်ဖတ်တုတ်ပညာပြန်ရတဲ့အခါပါပြီဘာသာတော့ကမလောင်နိုင်နဲ့ဖတ်ပြီးဖြစ်သွားပါဘုရားမတော်တာကဘုရားငင်းနေတူမောင်းမောင်းကွာသာသတိနဲ့ဘာဖြစ်လို့တော့မရဘဘုံမှာမိလောင်လို့မရဘဘုံမှာတော့ကမိလောင်စားတယ်ဆင်းတယ်ဘာကမိလောင်လို့အိမ်ရောက်လို့ဆိုရင်နေနေနေပါလားလို့မျိုးတဲ့အခါကျတော့အိမ်ကြတယ်လေအိမ်ကြီးလို့မျိုးစားလို့ရမှာမဟုတ်ဘူးဆင်းရဆင်းရတော့မှပဲဆိုပြီးသွားပြန်တော့လေအိမ်ကထွက်ပြန်တော့လောကမိလောင်လို့ထွက်တယ်လောကမိလောင်လို့ပြန်တယ်လောဘမေလောင်လို့ခင်ဗျာဖြတ်ဘာလို့လဲသင်္ခါဆောက်ထားတဲ့တိုက်တာတည်ထားကြတယ်မျိုးရင်းရှိဘူးဒါကြောင့်မေလောင်လို့ပြောနေရတယ်ခင်ဗျာသဘောကျဘယ်လိုကြောင့်အဲအိမ်ပြန်ပြီးခဲ့တဲ့အခါကျတော့အိမ်သိမ်းချက်လက်မချက်ရှိလို့ဆိုပြီးခါရဒေါသမေရောဒေါသမေရောလောင်နိုင်တယ်အပြင်းရောအိမ်ပြန်ရအိမ်ရောပြန်တော့နေနေမနေကန်းတော့ဘုရားကျေးဇူးရှင်ကြီးရောက်ရခဲ့အခုသိက္ခာရမစားလို့ကြွားကြပြန်တော့ခံမရကြွားကြပြန်တော့လောဘမိရလောင်းနေပါဘုရားကျွေးရင်းကြီးဒါကခံတောက်ထားပြီနဲ့လဲနေရှင်ရှိကြတယ်ဘုရားကျွေးနေကြပြီနေ့လယ်မှာအိမ်လူရှမ်းသူဘုရားကတန်ဖက်ပြေကောင်းမြောက်ဖက်တဲ့ကလေးမလေးကသိကြတယ်အလုံးစုံစုံနဲ့နဲ့ပြောကြဘုရားတို့ဖြတ်ဖြတ်ပြေးရပါဘုရားပါပါပါဘုရားဒါဆိုရင်ဖြတ်ဖြတ်ပြေးရဘုရားပါပါဘုရားမဟုတ်ကြံတော့လည်းဒီငယ်လူလာစုပြန်တာဒါဆိုလို့တော့ဆိုတော့သောကမီလောင်ပြီးပြေးရပါပြီဒီခဏခိုးကြတယ်ဘုရားပါပါရှင်းတယ်ရှင်းပါပါသောကမီလောင်တော့ပြန်ပြေးလာသောကမီလောင်တော့ပြန်ဖြတ်တယ်ရဲ့ကျေခင်ဗျတိုက်ပေါ်မှာနေရင်ကြည့်မရှိပါဘူး။မရှိပါဘူးကငါဟာထုတ်တုံးနေလို့ဖြစ်။ကျန်တဲ့ဒိန်ဆိုရခြင်းနဲ့ဒီကိစ္စဒီကိစ္စရဲ့ကျေမများဘူး။ကျန်ပါဘူး။ဒီကိစ္စတွေကဘုသေးရလဲအာရုံတရားဓမ္မတွေသင်္ကပ္ပမေးလောင်လို့ကြည့်ရတဲ့ကိစ္စကြီး။ကျန်ပါဘူး။ရှင်းလား။ကျန်ပါဘူး။အဲဒါကြောင့်ဘုရားဓမ္မတွေငါအဆောက်ဆက်ရနေနေလို့မလား။ဟုတ်လား။မေးခွန်းမလား။ဒါကြောင့်ဒီစားနေပါမယ်ဆိုရယ်နေလို့မဖြစ်ဘူး။ဘုရားနေပါတော့ဆိုရယ်ဒါပြန်ဒီစားကြနေပါလားဆိုရယ်ဒီစားကြနေရတဲ့အိမ်သားသမီးတွေကဒုက္ခစိတ်ကြတဲ့သောကနေလောင်နေနဲ့ကြံပြေးလာတယ်။ဟာဒီရင်ငန်းနေနေပါတော့ဆိုဒီငယ်ပြောလဲဆရာတော်ပြောတော့မဖြစ်နိုင်တော့လူတို့ရဲ့ရှင်ကြီးကတော့ပြီးဆက်ရတယ်တော့လေ။သောကနေလောင်နေနဲ့လည်းတစ်ချက်ပြေးရတယ်။ရင်းကြီးဒါကတော့ကျတော့မှာအမြင်မြင်လို့ရမယ်တခါအိမ်ငါမှာခဏလေးသောကမေလောင်လို့တခြားကဖတ်တုတ်ကလေးပြန်လာပြီအိမ်မရောက်ပြန်တော့လေစိတ်နောက်ရေးပြီများသာဝကကနေဖို့တိုင်ဖို့ရောင်းဖို့ဝယ်ဖို့တွေစဉ်းစားပြီးဒီကလာနေခဲ့တာကြတယ်ဖတ်ရလို့ရှိရင်လေစိတ်အတွက်ကိုလည်းစိတ်မချဒီလိုကြတဲ့ဒါကအမှုကြီးတွေကလည်းအိပ်နေတဲ့ဘုရားလက်တင်လောင်းပါဘုရားမလောင်းပါဘုရားဉာဏ်ကြွားတော့ပါဆင်းနေတော့နဲ့မဲလိုက်ဆင်းနေလောင်းစားနဲ့နေရင်တွဲရကျင်းနေပါတော့ဘုရားဆိုတာအမှန်ရှိရမကြွားရတရားတော်ကလည်းအိမ်ကြီးကြီးကတော့ပါဆင်းနေတော့မဲလိုက်ရှင်းနေလောဘမကြောင်လို့အိမ်ကလည်းအကျဉ်းပြန်ကြပါလေနေနေပြန်ကြလဲအိမ်မကအိမ်မပြောတော့ကျင်းနေကြလဲဒါရင်းနေလို့ရှင်ကျင်းတော့ကျိုးတယ်သောကမီးတွေလောင်လို့ဒါတော့ကျိုးတယ်ဆင်းနေရတမီးတော့ကျိုးလိုက်ရဆင်းမချရဘူးဆိုတော့အော်လည်းနေရောအိမ်မပြောဘဲနဲ့အလောင်းခန်းနေရတာကလည်းအိမ်ရလည်းလောင်ဆိုင်ရလည်းလောင်ဘယ်လိုမျိုးပဲဆင်းနေတော့လောင်တာမ
မလောင်ကြဘူးဘယ်ချိန်ကြတာမှလည်းမလောင်တဲ့ချိန်ရှိကြုံနဲ့နေတဲ့ချိန်ကြတော့ကိလေသာမျိုးတွေကပြင်ပြာခန္ဓာကြီးကြီးပဲလောင်နေတာပဲဝိပဿနာအထုတ်တဲ့ချိန်လေးကမီးလောင်တော့သဘောပါကြလက်ချိန်လုတ်ပါလားဘာလို့ဆိုလဲလဲကျိုးကငြင်းငြင်းလုတ်ပါတော့မီးလောင်မီးချင်းနဲ့မက်ကလေးပါပဲမက်ဆိုတော့မီးချင်းပါတယ်လို့ပြောကြတယ်သူ့ကျက်ကအရှင်ကြီးမပေးနဲ့ပြည်လားမူလမြတ်ပုဂ္ဂိုလ်ဖြစ်နေတော့မူလမြတ်ရတာပြောလို့ဖြင့်ရှင်းမှန်ပါဗျာရှင်းမှန်ပါဗျာမူလမြတ်ရတာပြောလို့ဖြင့်ပြောလို့ဖြင့်ပြောတာပြောတာခန္ဓာကြည့်လိုက်လို့ဖြင့်ဖြင့်ဒါကြောင့်ကျန်ကုန်ရှင်ကျွတ်တယ်ကြည့်လိုက်လို့ဖြင့်ဖြင့်ဒကာရမလောင်ကျက်အတော့ပြင်းတယ်ရှင်းမှန်ပါဗျာခင်ဗျားဘာဖြစ်ကြုံလို့ကိုမေးယူပါမမေးရမေးရပါဘာဖြစ်လောင်ကျက်ခြင်းဖြင့်မင်္ဂလာရည်နေတဲ့ခါကျတော့ခါကျမင်းငမတောင်ဝင်ပြီမင်္ဂလာပါတချို့ပုဂ္ဂိုလ်မပြောရဘူးဘာသာပြောလို့ကြာရမလားငါတို့တွေ့ခါကမတ်တောင်မှန်းပြီဆိုတာဘာဖြစ်သွားလို့ပါလဲမင်္ဂလာပါမင်္ဂလာပါအကုန်ပြတ်ဟုတ်လားမင်္ဂလာပါလို့အကုန်ပြတ်တဲ့ခါကျတော့ဟိုလံသာတဲ့ပုဂ္ဂိုလ်ကပြောစမ်းမကြဘူးလားကျက်တို့တွေ့ရတဲ့ဒုက္ခအင်းကြီးဆိုသူကဘာလဲမဟုတ်လားမဟုတ်ပါဘူးလေဒီကကျတဲ့လူတို့ကလည်းပို့တော့မလောင်ဘူးသူကလည်းလှုပ်ဆုံးနေတယ်ခင်ဗျာလေပို့လာနေတယ်မပြောင်းသေးဘူးလေဘာလို့ပုဂ္ဂိုလ်ခေါ်ပြောတယ်ကိုယ်လည်းမလိမ့်ဘူးဘူးမလိမ့်ဘူးတော့ပို့လာနေလည်းမသိဘူးဘူးသူ့ကတော့သူပြောတယ်ကောင်းငင်းကလည်းငင်းဘောက်ကတော့လည်းလောင်နေတယ်ဒါမှမဟုတ်တော့ကျန်တော့သေးရင်နင်းနေလမ်းလိုက်အောင်လို့တခါတည်းနဲ့ဒီကံနဲ့ချက်ခွေးရတယ်အမဒီကံနဲ့ချက်နေတယ်ဒီကံရောက်နေတော့ရခင်တော့နှုတ်ဆက်လို့ရှိရင်ခင်မင်းမသိဘူးကွာရုပ်တူပါရဲ့ပဲဘာဖြစ်တယ်ဒီလိုလိုကြီးလောင်လို့ဆိုတာသူပြောမှာမဟုတ်ဘူးလောင်နေတာကမင်းနဲ့ငါနဲ့တော့လောင်တာကနင်းနေတယ်လို့လို့ရအောင်ပဲတိုင်းနေနားမှာပြောရပါပြောရအောင်ပြောကြပါဘာလို့မှမြောက်ဆန်းပါတော့လို့ပဲဘုရားလည်းမင်းလောင်ခံရတဲ့ဒီရှင်ကမရသေးဘူးကွာပြောတယ်ပြောတယ်မောတယ်ဒီဆိုင်တော့မရသေးဘူးတဲ့သူကမိလောင်လို့ပြာကြမှရမှာလားပြာကြတာလည်းဓမ္မကရောက်စွာမြင်တယ်အဲဒါကဓမ္မဓမ္မဓမ္မရေဆိုကြည့်တန်ဒီကာလခန္ဓာကြီးညံ့မှာဆင်းမှာဖြစ်ကျင်လို့ဖြစ်နေတဲ့မြို့ုံကြီးတဟုံးတောင်းနေတယ်လို့မိဂန္ဓဝကတန်ဟုတ်ပါလိမ့်တော်မှာသိစားဟောရကျိုးရင်းပြီဓမ္မတွေအခုကြားနာနေရနော်ရောင်းနေနေတုန်းမှာတော့ဘုရားကပြောတယ်ကိလေသာမျိုးကမလောင်ဘူး။ဇာတိကရာမရဏမျိုးကလောင်ရဲ့။ရှင်းရဲ့။ဒါကမျိုးတော့မငင်းဘူးတော့။ကိလေသာမျိုးလောင်လာတဲ့ရောဆင်း။ဇာတိကရာမရဏမျိုးလောင်လာတော့။မျိုးကပြောလို့ဆိုတော့ဘယ်ကျင်းကငင်းငင်းဘူးဆိုတော့ခန္ဓာကိုယ်ကြီးကိုဆင်း။ဘဝသာရကဇေရဝိလာကိုရင်းမိ။မင်းကတော့မငင်းဘူး။ဒါမင်းမငင်းလို့ဟင်တို့ကရှင်းကြတော့လို့ကလားသူကငင်းငင်းကြရင်ကောင်းတယ်ဆိုပြီးကြလားနေဖို့တဲ့မလားဆိုတာတက်ဆက်ဆုံးပါ။မင်းကငင်းကြတယ်ဆင်းကြတယ်တုံးမတော့လို့တော့ဘူးဆိုလို့ရှိရင်တိတ်ကောင်းသဘောကျလား။ရှင်းကြတာခန္ဓာကြီးပါ။နောက်ခံတာဖြစ်ခံတဲ့တော့ကရှင်းကြတယ်။မူလမျိုးကတည်းကရှင်းပြန်တဲ့နောက်ခံတာဖြစ်စဉ်တဲ့ပုဂ္ဂိုလ်များအဲငင်းတော့ကြတာမငင်းနိုင်တဲ့ဟာဒါကြလုံးကုန်နော်ငင်းငင်းတင်တဲ့ပုဂ္ဂိုလ်ကသင်္ခါရကဒုတိယလူရတာဒုတိယလူကကြောတော့ငင်းဖြစ်ဘူးငင်းတော့လည်းငင်းဖြစ်ဘူးတဲ့သင်္ခါရမှာပဲဒီနေ့တဲ့ပုဂ္ဂိုလ်တွေဖြစ်နေခင်ဗျားတို့အမျိုးတို့ဟာအဲမိလောင်ခါရမှာဒီနေ့တဲ့အမျိုးတွေဖြစ်နေတယ်ဆိုလို့ဆိုမလို့တော့မလို့ရတယ်တဲ့လည်းဆိုပါဘူးဆိုပါဘူးဟောပြောမှလည်းတခါကျရင်ငယ်ငယ်လေးမိလားဘာကြီးခင်ဗျားတို့
အခုမင်းမင်းလေးတို့ဆိုတော့ညံ့ံပါအသေးကြတယ်။သိကြပါဘူး။ညံ့ံပါတော့ကနေဒီကြောတွေကမှလည်းဘာလို့ကြာလို့လဲနေတဲ့အကြရဲ့ချင်းချင်းသာယသမီးစီပွားရေးဆိုတော့ကနာဥပဒ်ကံကံမလုပ်တော့ဘူး။လုပ်ပါပါဘူး။ကနာဥပဒ်ကံကံလုပ်လုပ်ပါပါဘူး။ဒီနောက်ဘာလဲလဲဘာလို့လဲလို့ကြားတာလဲဆိုလို့ရှိရင်ချင်းချင်းရအောင်လို့ဆိုတော့ဒီချင်းပြန်နေရပါပါခန္ဓာငါးပါးချင်းချင်းနေဒီကားလို့သံသာတိသရမရဏရေရဝိညာဉ်ကလည်းနဲ့ဖတ်တာဝိညာဉ်ရင်းရပါပါဘာလဲဒီပေါ်မှာဆက်လာတယ်ညံ့ံကလည်းဆက်တယ်ညံ့ံကမင်းမင်းတယ်ဒါကတော့ရာဇနာဝါကတဏှာကြီးကြီးတော့ဓမ္မရယ်ကြီးတယ်ဘုရားကတော့အနာဂတ်ဘဝမှာသင်္ခန္ဓာကြီးနေရတယ်။ဘုရားကဒီကျင်းနဲ့ခန္ဓာမင်းနဲ့တော့ပေါင်းတော့ပေါင်းတော့ဘုံလေးနဲ့ဆက်မှတ်ကျင်နောက်ချင်းဖြစ်။နောက်ချင်းကတော့ဒီလိုကိုညွှန်တာဒကာဒကာတွေဇောရသိန်းတို့ဇောရမင်းကြီးတွေ။အော်ဒါကတော့ဒီလိုလိုမျိုးကမျိုးရကတာလားဇာလာလား။ဒီလိုတွေကဆင်းကြလာမျိုးဖြစ်နေကြတာလားနေတော့ကြဘုရားကလည်းမှာမိကမသိကြပါလားဆိုတာသူများတွေသတ်ထုတ်ပါဘုရားဘုရားဒီလိုမျိုးကတော့နင်းတယ်မင်းတို့ကလည်းရှားကြဘုရားဘုရားဒီကလာဟောမင်းတို့ကနေပါလို့ပြန်မင်းတို့ကတော့ဒါကြောင့်ဒီလိုမျိုးရတယ်ခန္ဓာလေးကိုမျိုးကမှာခန္ဓာတွေဆန့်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 ပြီးချက်တယ်အနန္တလူကြီးကလည်းနောက်ခန္ဓာချင်းတွေဆင့်ဆင့်ဆင့်ဆိုင်ပြီးတဏှာဥပါဒံကံရကပေါ့ဗျာဒီတော့ခန္ဓာလေးလို့ပြောကြတာအယဉ်ကြီးကမောဖြတ်ဖြတ်အယဉ်ကြီးကမောဖြတ်ဖြတ်ဒါကြောင့်ဟောရမလို့မျိုးရုံတို့ကသစ္စာနဲ့ချင်းကြီးကဒုက္ခသစ္စာကြီးကဟောရမလို့အာလက်ပတ်တာနေတော့ဘောပါအဲ့တော့ဒါကြောင့်မင်းမင်းကမင်းတို့ဘာလည်းများလို့နေလို့သစ္စာချက်သစ္စာတော့ဆိုတော့မျိုးဆိုတာမျိုးစုရတဲ့ပုဂ္ဂိုလ်ကမျိုးနေရလို့ဆိုရင်မျိုးစုရတဲ့ပုဂ္ဂိုလ်ကချင်းရှာချက်မျိုးနေတဲ့ပုဂ္ဂိုလ်မျိုးစုမလဲတဲ့ပုဂ္ဂိုလ်ကဒီမျိုးကုံရင်တော်ပြီกว่าဆိုတော့ဘောမင်းနဲ့ချင်းရှာမဆက်ရဘူးဘောကြအခုတော့ဘာမှဆိုတော့ဘယ်လိုနေတော့လို့မျိုးရဲ့ကာကြတော့ရကေဒီကနာကိုရိုးရတာကနာဥပါဒံခံနေဆက်မလို့ဘူး။ဒီကနာခံတဲ့ကနာဒီကနာဆိုရင်ဥပါဒံမဟုတ်ဘူး။နောက်ခန္ဓာရဖို့ကံကြေကောင်းမလို့ဘူး။နောက်ခန္ဓာဒီကနာနောက်ခန္ဓာဒီကနာခံရရဖို့ကံလို့ကြံတော့အဲမျိုးလူကြီးကမငြိမ့်ဘူးသူစားတယ်။ငြိမ့်လို့လားမငြိမ့်ဘူးပေါ်လာတာလား။ငြိမ့်လို့သူစားတယ်။ဒီကနာလေးကပတ်သွားတဲ့ကနာဥပါဒံကံဝိဇ္ဇာသင်္ခါရဘဝဥပါဒံတဏှာဆိုတာအတူတူပဲ။ဘယ်နည်း?ဒါကငင်းကငင်းလို့ချင်းချတာလားမငင်းဘူး။ဘယ်နည်း?ဒါကငင်းရင်ချင်းချတာလားဒီခန္ဓာကြီးကလည်းသုတိပြီးတော့ဒီမှာပြိဋ္ဌာန်ကြီးညီချလောင်တော့ဒါကတော့ငင်းနဲ့ဆက်သတ်သေးရ။ဒုတိယခန္ဓာကဒီကောပြိုလိုက်တဲ့သုတိနဲ့ဒီပြိဋ္ဌာန်ကြီးကသွားဆက်။ဟုတ်တော့ဒါကတော့ဒီကမနာနေနေကြဇာတိကရာမနာနေချလောင်တာ။ရဇောရေခမရမျိုးကမျိုးကချင်းခမရကချင်းကြောင်ချင်းနေတော့ယဉ်ကျေးမကင်းတဲ့မင်းနောက်ချင်းတို့ချင်းနေတော့တဟောတော့နေတာပဲသံရတယ်နောက်ကဓရမတွေသူ့ဖြစ်ခြင်းတွေ့ဘုရားချင်းနေတယ်မျိုးလောင်ရင်ပါလဲနေကြသစ္စာတွေကလားဟိုမျိုးငင်းကပြန်လာလားမငင်းနဲ့ပြန်ငင်းငင်းကြဲနေတယ်ကောငင်းငင်းရှာတာမင်းငင်းငင်းကြဲနေဆိုတော့ဒီမျိုးကြီးကဘယ်တော့လမ်းကြဲသေးငင်းငင်းကမလဲဆိုတာဒကာဓမ္မတွေငင်းရဘယ်တော့ဘုန်းကမအာရမဓမ္မတွေကအဲ့ဒီကံတော်ကတော့ဆိုပြီးကြတာကမျိုးကြီးမှန်တော့ဆိုရင်ကရုဏာရှင်မိဂန္နာဘောကတန်းမှာပါပါရာဒကာကျဲသိသိဆရာမှတ်ပါလူကလာလို့ဆက်လို့ဆိုရင်ငါကလာလို့ဆိုဒီနေ့မင်းငယ်ဒီနောက်ခံတာရေးဒီကဖြစ်ဒီလိုမျိုးနဲ့ခံတာသဘောကျငါကလာလို့ဆိုကြဒီခန္ဓာကြီးတွေကနေပောက်ပွားလို့ကိုချင်းစာလေးသိသိရှားမနဲ့ဆက်ချင်းနေညာမီးဖြစ်တော့ကြမင်းမျိုးကမျိုးဘူးတော့ကြမင်းကမှာကပြစ်ချော်ပဲနေလာစီကိုမင်းကဒီမျိုးမျိုးကြီးပြစ်ဒါကြောင့်ဘုန်းကြီးတို့
ဒီလိုမျိုးဘဝတွေကဘာများဖြစ်ခဲ့လို့သင်္ခါရသင်္ခါရနဲ့သင်္ခါရကျေပါတယ်ဒီလိုမျိုးဘဝဆုံးမနေတယ်ဘာများဖြစ်ခဲ့လို့လို့ပြောလို့ရှင်တရားကျေခြေရပါလားမိကောင်တောင်းနေတယ်တရားကျေလို့ခြေမှတ်တာတောင်းရှိနောက်ဖြစ်တဲ့ဘာများဖြစ်တယ်ဒါကလည်းမနက်ဖြစ်တယ်ဆိုတာသူများကြားတာကြာဒီလိုဖြစ်တာကဘယ်နဲ့မိတော်ဝင်တော့ခန္ဓာကြီးကိုမိတော်ဝင်တော့ရင်းနေတယ်ဒါနဲ့နောက်ကဘယ်လိုမျိုးကြားရလဲမိလောင်ခံရတဲ့ကိစ္စမှာတပါးတစ်ချောရှိတယ်မိလောင်ခံရတဲ့တပ်ကိုယ်ကလည်းလမ်းလမ်းမှတ်တမ်းနဲ့ပါရှာခြင်းသိတာတယ်ဆိုတော့ဒီကံနာရသာဆင်းတဲ့သနာဥပါဒနဲ့တန်းတယ်ကျန်လာတာဒီကနာဥပါဒနာကနောက်ခန္ဓာတစ်ခုသင်တစ်ခုမရဘူး။ရတာရင်ဒီကနာလက်ဆံတာဆိုတော့အဲ့ဒီသင်္ကုန်နဲ့ပြန်ကြ။မကြ။တော့သင်္ကစရက်တဲ့။ဒါကသင်္ကစမကတော့နေရတာလာလို့လာမှာလား။ဒါကျိုးစမ်းနေသိုးပါ။လာလို့လာမှာပဲဆိုတာပေါ်လာကြ။အဲ့တော့ဇင်းကြီးကမှအထောက်ပံ့တော့ရှိတယ်လို့မေးလို့ရှင်းတယ်ဒကာရမတို့မေးကြတယ်မဟုတ်လား။ဘုခံနာရဟုတ်ကြလားမြတ်ကံနာဟုတ်ပါဘူးဘုခံနာကံနာဘယ်လိုကခံနာလဲအင်းဒါလည်းဘုရားကမြတ်ပါတဲ့ဒကာရမတို့မိလာမြတ်ပါဘူးဒါဒီမြေကမြေရလမ်းရဲ့သဘောကျဒီတော့ဒီကိစ္စကြောက်တဲ့ကိစ္စကလည်းကြည့်ရတော့မအားဘူးမိလာခံရတယ်မလည်းမြေရသိတာဘုရားဖတ်တယ်ဆိုတာကဝတ္တဒါနကိုကြည့်ပြန်နဲ့သိစားပါဝတ္တဒါနလည်းဆောက်ကြည့်ပြန်ဝတ္တသမထလည်းအထုတ်ပြန်သိစားပြတော့ဝတ္တဒါနအထုတ်တဲ့ခါကျတော့နှစ်သိမ့်ရအဲခဏမျိုးရပြန်ရောဘာဝတ္တဒါနလည်းဘာကဉာဏ်လည်းဆိုဝတ္တံတာကလူနတ်ဘဝတော့ဆင်းရဲနဲ့နတ်ဘဝအဲနတ်ကောင်းလည်းမကောင်းဆက်ဆံလို့ဆင်းသိစားတတ်တယ်ဘာကြောင့်ခလာကဘုရားရည်ကြီးတဲ့ကွာဘုရားရည်ကြီးတဲ့ကွာဆိုတာသင်္မစာကြောက်ကြောက်ရှင်းလားဘာပြောတာသင်္မစာကြောက်ကြောက်ဘုရားကလည်းခင်ဗျားတို့ရိုးရကလောင်းရင်းနဲ့တန်းနဲ့ရှင်းပြမဆွဲရရင်ခင်ဗျားတို့ကမိမိကမှတိတ်ကြောက်ကြောက်ပါဘူးတပည့်ကမိမိကမှတိတ်ကြောက်ပါဘူးအဲဟိုသင်္ခါမျိုးကိုလည်းလို့ရှင်းဒါနဲ့ဒီလိုတွေကလည်းဆိုလို့ရှိရင်အေးရရကျင့်နေတော့အဲ့ဒီလိုမျိုးကဗျာရေးဖုန်းမင်းမောရင်းကြတာမိကလည်းပြောတယ်ဒီကြားလေးဆဲတဲ့ဒီကရမိပေါ်တာမင်းရတယ်လို့မင်းပါဗျာဒါကြောင့်ဆင်းရဲဒီမှာရကြတဲ့အဲ့ဒီမျိုးကမျိုးပဲမင်းရတယ်လို့မင်းပါဗျာဆက်လို့ရောဥစ္စာသာသာဉာဏ်ကြာကြာထနေတာလည်းမင်းငင်ထတာလားငင်းပြီးမှဆက်ငင်းနေဆက်ဒီလိုဉာဏ်ကြာထတာရှိပါလုံးမကန်နဲ့ရှာနေပါဘုရားဘုရားကလည်းဟောရပရိစ္ဆေနေရင်းကစပြီးမိကြီးလောင်းလောင်းနေတယ်ကလည်းတခါဘာကိစ္စမိကိစ္စဆိုကြရမိကိစ္စဇမန်ကိစ္စဇမောမကိစ္စလေဒီကိစ္စကလည်းဇမောဥပါဒံကံနေမလို့ကြောက်ကြပါဘုရားကလည်းတာတော့မေးနောက်ကဘုဒ္ဓမြေကနေဘာကြောင့်သင်္တော်ဆိုကြနားရတယ်။ဒါကမင်းလက်ကမကခင်အဲ့ဒီချင်းဆက်လိုက်တာ။ဘောကံကသုံးကလေးကိုမျိုးရမျိုးလေးဆက်လိုက်တာ။သုံးကလေးကဉာဏ်မှာခင်ဗျားတို့မိတ္တတာမှာပုံပဲ။သုံးကလေးကဉာဏ်မှာတော့တောင်းနေတဲ့မျိုးသေးတယ်ဘာကြောင့်သုံးကလေးကဉာဏ်မှာတော့ချင်းစားတဲ့။သဘောပါလား။ဘာကြောင့်ဆိုတော့မျိုးသုံးနေနေတယ်ကော။မျိုးသုံးနေငန်းကမျိုးပါဟုတ်လားမိသိလို့နိုင်တာမိသိပါဗျာမိသာဆိုတာအဲ့လိုကစားထုတ်ပါဘုန်းကြီးတရားကြားတော့ကိုအများကြီးဟောတယ်ဗျာလံသာသိရင်မိမိညာနဲ့မိကံကွာနော်လံသာသိရင်မိမိညာအခုတော့ကျင်းလံသာရမသာမိနဲ့မိကံကိုထဲလာစားကြဆိုတော့ကြားရင်မိကြီးကိုသရစားလိုက်ရှင်းပြီပြီပါဗျာမဟုတ်လားဟုတ်တော့ရဇေဒီလန်ဒီစကန်တော့ဒီမူတော့တင်းမတော်မှန်ပါပါဘုရားနတ်ကရာမလည်းဒါလည်းစဉ်းစားမိတယ်မှန်ပါပါဘုရားဒီမူတော့တင်းမတော်မှန်ပါပါဘုရားဒါကဘုရားကိုမူးကုန်မှန်ပါဘုရားဘုရားကလည်းခန္ဓာလားဆိုဟုတ်လားအင်းဒီကသေသာရုပ်ကိုကာလခန္ဓာကောင်းရကံဒီသုံးတဲ့ဘုံနဲ့တန်ထက်တပည့်ကငန်းကားကသေသာကိုကံဒီခန္ဓာရပါလားဒါကြောင့်ဘုရား။ဘုရားကဘုရားမျိုးအောင်တောင်းတယ်ဆက်ရလာလားဖြစ်။
ရကြည်ရင်းခင်ဗျားတို့ကဒါနဲ့ကြည့်တော့မိုးတဲ့ပုဂ္ဂိုလ်ဒီကနေ့ဆက်ရက်ကျင်သုံးသက်ဖို့မိုးကမိုးလုံးကြီးနဲ့ကြည့်တယ်ဘုရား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 ပုဂ္ဂိုလ်ကဝါနေတဲ့ပုဂ္ဂိုလ်ဒီကနေ့ဆက်ရက်ကျင်ဓမ္မကိုသိစွာဖြစ်တဲ့မိုးကိုသင်္ခါထက်တဲ့ပုဂ္ဂိုလ်နဲ့တူပါတယ်။ဘုရားပြည့်တတ်တဲ့ပုဂ္ဂိုလ်ဟာသင်္ခါထက်တဲ့ပုဂ္ဂိုလ်နဲ့တူတယ်။ဒါပေမဲ့ဘုရားမြတ်တဲ့ပုဂ္ဂိုလ်ကသင်္ခါထက်တဲ့ပုဂ္ဂိုလ်နဲ့တူတယ်။ဒါကြောင့်သင်္ခါထက်တဲ့ခါကြတာနောက်ကံတော်ကြီးကပါရှင်းနေမတူဘူး။ဒါရတဲ့ဓမ္မတော့ဒါပေမဲ့ဘုရားထက်တဲ့ပုဂ္ဂိုလ်ကဝါနေတဲ့ပုဂ္ဂိုလ်တကားနဲ့ဆွေးနွေးဆင်းခြင်းသာရမလည်းသိစာဆက်တဲ့မျိုးကိုသိစာဆက်တဲ့ပုဂ္ဂိုလ်နဲ့တူပါတယ်။ဘောဓိဆက်တဲ့ပုဂ္ဂိုလ်ကသိစာဆက်တဲ့ပုဂ္ဂိုလ်နဲ့တူတယ်။ဒါပေမဲ့ဘောဉာဏ်တဲ့ပုဂ္ဂိုလ်ကသိစာဆက်တဲ့ပုဂ္ဂိုလ်နဲ့တူတယ်။ဒါကြောင့်နောက်ခံတာကသာသိနေမှတူဘူး။ဒါကြောင့်သာရမလည်းသုံးသက်ကိုမျိုးကိုမျိုးကြီးကားလို့ဆိုရင်သုံးသက်ကိုမှမှတ်လိုက်တာ။ခန္ဓာကိုယ်ကသိဟုတ်လားလောကကမောဟဇာတိကံငါးပါးတွေကမီးသုံးချက်ကိုဉာဏ်မှာခင်ဗျားတို့ဒီသုံးချက်ကိုမီးမီးဝန်းတောင်းလေတဲ့ဆင်းမှာသင်းနေဆဲနေကြစားကြပြီးဆဲနေကြတာခင်ဗျားတို့ဒီကားလို့ဆိုမီးလုံတွေးတဲ့ပုဂ္ဂိုလ်ပဲဒါလို့ဆိုရပါမီးလုံတွေးတဲ့ငယ်အောင်လို့လုံတွေးတဲ့ပုဂ္ဂိုလ်ကဒီကားရမလို့အပါဝင်ဖြစ်ပါတဘောကြပါဘုရားဘုရားရှင်ဘုရားမကြီးကအနာရဒုက္ခကြွယ်လာရောဘုရားကမင်းပါလိုက်နေတော့မင်းကိုကျင်းနေဖြင့်တဲ့လေဆိုတော့ဝိတ္တမကြီးကပုဂ္ဂိုလ်ကဘုရားကြောင့်သာလူတိုင်းတကယ်နေတဲ့ပုဂ္ဂိုလ်ကဘာလို့လူသိင်းကကြောက်ဘူးလို့နတ်ကျမ်းသာဆွာရဲ့သူတို့ယူတာလူသိင်းကကြောက်တယ်ဘုရားကဘုရားရှင်ကဟောတာဒိဋ္ဌတာနတ်ကျမ်းသာကနတ်ဖြင့်ဆွာပေါ်ရမသိကြတာကတော့ဘုရားကလည်းမှာလေဒီနောက်ကမှာအလံခံရမှာဒါကြိုးလို့မဟုတ်ဘူးဒါကရာရမှာဒါကဘုရားကလည်းမျိုးလို့ယူမှာပါအနာဥပါဒံကံလေလဲနေတဲ့ပုဂ္ဂိုလ်သိစာဆက်တဲ့ပုဂ္ဂိုလ်ကဒါပါကြအနာဥပါဒံဝိရကံလေလဲတဲ့ပုဂ္ဂိုလ်ကလည်းဘုရားကလည်းသိနေရတယ်ဘူးလားကံနဲ့ကံနဲ့ကံကခင်ဗျားတို့ထားရတဲ့ဘုရားရဲ့မျိုးလုံးနဲ့ကံထက်သဘောပါကြ။ဒါရင်ဘယ်တော့ဘုရားရဲ့မျိုးလုံးမျိုးဟာရကြီးမိန်းကမလဲလို့ဥလာဝိနေနေဆိုတော့ဉာဏ်ရှင်ရင်ချင်းကြွဆဲတဲ့အလုပ်ကိုဇတ်သိမ်းမှရတယ်။သင်္ခါရတဲ့အလုပ်ကိုဒီကံကဇတ်သိမ်းတယ်လို့ရှင်းတရားဓမ္မတွေဟောဒီချင်းကြွထွက်တဲ့တရားတွေမလာဘူး။ဓမ္မဥပဒံတမ်းလို့ဘုရားကလည်းဆုံးမကြီးကဝိဇ္ဇာသင်္ခါရဘုရားဥပဒံတနာလေမလာလို့ဆိုရင်ဒိင်းနဲ့ဒီကံတော်ကြီးမြင်လာတဲ့တရားကလားဇာတိကမြင်လာပြီးပြန်သွားပြီးတာ။နောက်ကနေထပ်တော့တယ်ဒီကံကမပေါ်တော့ဒီကံကပေါ်လာဒီတော့ထပ်ပြီးချင်းရတယ်။ဘယ်မှာလဲ။ဒါကဘာလို့ကြံလို့။ဆုံးပြမဆက်ဖို့လုပ်ရေးကြည့်။ဘာရမလဲဘာရေးကြည့်။ငယ်လေမိန်းမညာပုဂ္ဂိုလ်ကဟုတ်ပါရဲ့။ဆုံးပြဖြစ်ကြတာရေးဆုံး။ငယ်ကမိန်းကမင်းနဲ့မိန်းမကြီးခိုင်းကြတာလည်းရောပြောလို့ရ။အင်းသင်္ခါရကမြောက်ကံတဏ္ဍာလောက်နေတယ်ဆင်းသင်္ခါရနဲ့နောက်ကံတာသင်္ခေကြံရမယ်ဆိုတာသိကြပါ့။ဒါဖြင့်ဘာကြောလို့ကိုယ့်ကတည်းကတည်းကလောက်နေရတာကမရှင်သေးလို့မိမိရင်းရင်းသေးလို့ဆိုတာလည်းကံပါဘူးလား။သင်္ခါရအော်ဟောဒီကံကကံဥပါရိကမှာသိချာဟောပါလေ။ဒါင်္ဂါကဒီလိုဆုံးပေါ့။ဒီကံကြောင့်ဒီမိသိမ့်နောက်ကံကမလာလို့ဆိုရင်ဒီမိသိမ့်ပြီးတော့ဘောဓိကံကမရှိသေးဘူးဒုက္ခကံကပရိနိဗ္ဗာန်ဆံတော့ဆိုဇာတိမျိုးစရာဤမရဏမိလာလို့နော်ဒုက္ခကံကသုံးလာဘူးဘုရားရှိခိုးကံကချင်းဖြစ်နေသေးတယ်ဆိုတော့ဒုက္ခစာပြည့်တော့ဘာလို့လံကကံမင်းပါဘာလို့မှတ်တာလံခာကိုမြင်မြင်ကြတာလေခကလံခာကိုမြင်မြင်တာနိဗ္ဗာန်ကိုမှတ်တယ်သဘောပါ
နာရေးစေဒီနောက်ဆုံးဉာဏ်ကြီးကမရဏမေးလို့ကလောင်ပြီးတော့လာဆိုတော့ဤပြိဋ္ဌိကသံသင်္ကြာမပြောတဲ့ပုဂ္ဂိုလ်ရေးဖြစ်လို့ဒါကြောင့်မီးသိမ့်ရောသုတ္တနာဟောဝဟိဝရောက်ဆောင်ပြီးလုံလိုက်တဲ့ကြောက်ဘလောက်ကိုအိမ်မီးထဲမှာသင်္ကြာပြတာတော့တောက်ရောဘယ်ရောဘာလို့ဒီလိုပြောရလဲဆိုတော့ကနာဥပါဒါခံနေလုံနေပြန်တော့သင်္ကြာတဲ့ကြဲတဲ့အတ္တကမျိုးဖြစ်ပြီးသင်္ကြာကိုမျိုးလုံးနဲ့ဆက်လိုက်ဒီဘုရားကလည်းသံဃာ့ဘုံမျိုးနဲ့မြတ်ဖြစ်ကြတာဘုရားမျိုးရဲ့သတ္တကိုအနည်းငယ်ပါဘာကြောင့်ဒီလိုလဲဆရာကြီးဥပဒနာဟောနေတာဘာဝင်လဲလို့ဘာညာဒီနေ့အရသာအသိစိတ်ကိုထုတ်လိုက်လို့ဆိုရင်ချင်းရှင်းရှားမထွက်တဲ့တရားမလာဘူးပါရှင်းရှားထွက်တဲ့တရားမလာဘူးရှင်းလားသာရေးရှိပါလေ။ဒီကြာထွက်တဲ့ဒေဝမရာတို့ဆိုတော့အရေးကြီးတဲ့စကားပေါ်လို့အင်းဓမ္မတွေဒီကဏ္ဍကိုယ်ကြီးကိုရှိတယ်နော်။ဒါကသူရတဲ့ခန္ဓာကိုယ်ကြီး။ဒီလိုရတဲ့ခန္ဓာကိုယ်ကြီးတင်းတော့ဓာတ်တော့ဆိုရင်ခင်ဗျားတို့ဟေး။အင်းသင်္ခေတမှုစကားနှုတ်ကြတယ်သိစိတ်ဉာဏ်မှာပါဝိညာဉ်ရှိရဒီဒီကံတော်ရေးရမှာလေဒါကိုသိနေတယ်အင်းသိစိတ်ပြတ်သွားတာသိစိတ်သွားတာသိစိတ်ပြတ်သွားတာအခုသိစိတ်သွားတာလေမြင်တော့ဒါကဓမ္မတွေကမြင်တာကမဟုတ်လားသိမြင်တာကဘာလားဖြစ်မြင်တာကမဟုတ်လားဖြစ်တယ်ဆိုတာသိကြပါလားဟောင်းဒီကဖြစ်ဒါကဓမ္မတွေဒီမြင်လာကြတဲ့သေခင်ကဘာမှဘုရားကံကြီးကမိတ္တုံကြောင့်နေတော့ဘယ်မှာပြောတော့လဲအနယ်လေးကဖြစ်လဲပြဲလဲဖြစ်လဲပြဲလဲခန္ဓာကိုယ်ကြီးကြည့်ပါဘုရားကဝိညာဉ်ကြီးဆိုတဲ့သူခေတ္တကြီးကတော့သိစိတ်ဆိုတဲ့သူပြည့်တဲ့ခါကျတော့ဒီခန္ဓာကြီးကအနိစ္စကြည့်ကြရမယ်မက္ခရာဒီကတ်ဆက်မက္ခရာဒီကတ်ရတော့သင်္ချာဆက်တဲ့တရားတွေလာလို့သင်္ချာဆက်တဲ့တရားမလားလို့မက္ခဆက်တယ်မက္ခဒီယံမှာပေါ်ရတယ်ဘောပါမက္ခဒီဥဟကမှာမပေါ်ရဘူးဒီကတ်ဘောရင်အဆက်ဆက်ကအဆက်ဆက်ကဘောရဲ့ကတော့သင်္ချာဆက်တဲ့တရားခင်ဗျားတို့ဝမ်းနဲ့မှာပေါ်ရဲ့ဟုတ်ပါဘူးဒီဘုရားအကြောင်းသိနေငါကမပေါ်ပါဘူးလို့ငါကတော့မလာပါဘူးလို့ပါရဲ့မလာလားသင်္ချာကြတော့သင်္ချာကြတော့သင်္ချာငါချင်းပြည့်နေလို့သင်္ချာတော့လည်းမလုပ်တော့ဘူးအဲချင်းပြည့်သွားပြီဘုရားလူချင်းတို့ရအောင်ဒီကံငါပါတယ်ရမယ်ဆိုတာကြည့်တော့လားဟုတ်ကဲ့ဘုရားကလည်းအလုပ်တာအလုပ်ဟာဘာလဲဆိုတော့သင်္ကြာမထွက်လို့သင်္ကြာရယ်ဗျာသင်္ကြာမထွက်လို့သင်္ကြာမထွက်လို့သင်္ကြာရယ်ဘုရားကလည်းဘုရားဘာလာဖြစ်ကြုံဆိုတော့အရင်ဘုရားကအနာဂတ်ကိုသိပြီအဘိဓမ္မာရဲ့ခန္ဓာတရားသိသွားပြီဘုရားကအာခန္ဓာကြီးကိုမြင်းမြင်းကနှုတ်လာရတယ်ဘုရားကလည်းဘုရားကလည်းဟန်ဆက်တတ်တယ်တရားရယ်ဘုရားကသက်သက်တရားကျမ်းလို့ရအဲသက်သက်တဲ့မြတ်ခမည်းတော်ရသက်သက်တဲ့မြတ်ဒီမတ်ပုဂ္ဂိုလ်ရှင်းတဲ့ခမည်းတော်ရဘုရားပုဂ္ဂိုလ်ရှင်းတဲ့မြတ်ရမယ်ဆိုတာဘောတာနောက်ကျတော့ခန္ဓာပါရတော်တဲ့တရားရသွားမယ်ဆိုတော့ဘာသာချင်းမလုံးနဲ့မဲတော့ဒကာရမတို့ညီညီချင်းတို့ပဲကျန်ရပါညီညီချင်းတို့ကိုနေကြပါလေအဲသူကမလာတော့ဘူးပဲမိကလောင်လို့လားဘာလို့မလာကြလဲမမတော်ရဲ့ဥလာတို့ကအများကြီးစမ်းတာသူကဒီလိုပြင်းသိစားတာသုံးနံပါတ်ပြင်းသိစားတယ်ဒီကြံရင်တော့ဒီဆုံးလေရရပါဘူးရပါရှင်ဒီဆုံးကိုဒီလိုနဲ့သွားပါဒီလိုကလည်းမာရကံသေးတဲ့ကာလဒါကဓမ္မလေကြောက်ရလားမဆိုတာသိကြရပါဘူးအဲ့ဘင်းကတော့ဘာမှလည်းမဥပဒနာအလုပ်ဆိုင်တာသိစရာတဲ့စက်ကိုအသိဉာဏ်ရပါဘူး။ရေကြောတာအသိဉာဏ်သ
ခြင်းကြော်တော့ကိုဘုန်းနဲ့ကျင်းတယ်နဲ့ချင်းကျင်းရလို့မရတော့ငကိုမင်းနဲ့ငကိုချင်းကုန်ရင်ပြီးတာငကိုမင်းနဲ့ငကိုချင်းကုန်ဒီကားရကိုပါခေါ်ကြတယ်ဘောမိကဆိုတော့လံပါးသွင်းလို့မင်းမင်းတာလားရကိုပါပြုဒီကားရကိုပြန်နာရခံလာတာလေဘယ်နဲ့ကြမစင်းချရတဲ့တရားတွေမလာလို့ပေါ်ကြတာကံလာလို့ကျင်းနေကနေကျင်းနေကြည့်ကျင်းနေဆိုလို့ချင်းသင်္ခါရကနာသင်္ခါရလေးဥပါဒ်ဥပါဒ်နဲ့ကံလာသနာဝါကံပေါ့ဒါလို့ပြောလို့ချင်းချင်းဒါရမလေးကိုယ်စိတ်ချင်းဒါလေးပေါ့ဟောမသိချာထွက်ပြန်ဟင်ဒီလိုဥပါဒ်ကလည်းဆိုသိချာဒီနာဥပါဒ်ကလည်းသိချာဒါရင်သိချာလည်းကြားရတယ်ဒါတွေပါလာလို့ချင်းသိကြတာဘုဒ္ဓမြတ်တော်လည်းတော့ဇာတိဆိုတဲ့နောက်ဇာတိဇမဇာတိများရပါဘူး။ဘုရားကဒီကံကသိပြီးပေါ်လာ။ဘုရားကလည်းခါကြတော့ဒီကံကအသိဉာဏ်ဒီကံကဒီကံကရေးရတယ်တော့မြို့လို့ပြတ်တယ်။ဘုရားကငါလည်းကြာပေါ်ကြတယ်။ဘုရားပေါ်ပါလိမ့်မယ်။ဒီလိုကျေပုဂ္ဂိုလ်မှန်ပါဘုရားလက်ကျေပုဂ္ဂိုလ်ကပါလာလို့ဒီလိုကျေပုဂ္ဂိုလ်ဆိုတာဒီသင်္ခါရဆက်မှာလို့ဒီကရဝတ္တနာဥပါဒံတန်ခိုးဆက်မှာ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 ဘယ်နဲ့ဆိုကြ။ဘယ်နည်းနည်းလာဆိုလို့ကြားရတယ်ဗျာ။ဘောကဥပဒနာမလုပ်တဲ့မလုပ်ကြင်ရင်တော့ကိုယ်ကြောင့်သိပြီ။ဒါကြောင့်လာ။နောက်ကဘာမှလူဥပဒနာမလုပ်တဲ့ဆိုရင်ဒါလည်းဆုံးခဲ့လို့ကြား။ဘုရားကြက်နေသင်္ကြန်ဘောဓေဒိဋ္ဌာမှာတော့ဘာမှမရှိဘူး။ဘုရားကသမားတို့ကတော့ဒါကဘုရားမြတ်ကြီးရဲ့ဉာဏ်နဲ့သူတော်များတို့ကဉာဏ်နဲ့ဒုစိတ်တော့ငါကိုယ့်လိုကိုယ်လိုနေတယ်လို့ဉာဏ်တွေကပြော။ပြောပါဘူး။ကိုယ့်လိုဆိုတာကဉာဏ်တော်ပဲ။ဒါကိုယ့်လိုပေါ့။ဘုရားလည်းဆိုလို့ဆိုတာဉာဏ်တော်ကဒါကိုယ့်လိုကဒိဋ္ဌာသင်္ကြန်တော့သင်္ချာထွက်တာ။ကျကုနာရလည်းမဟုတ်ဘူး။ကုနာရလည်းမဟုတ်ဘူး။သင်္ခါရဘုရားမင်းမင်းအောင်လို့ရှင်။နောက်ကနေဆုံးအောင်လို့လုပ်ပြန်တော့ခင်ဗျားတို့ကအမျိုးလေးလည်းများတယ်အလုံးမမှန်ဘူး။ရှင်းလား။အမျိုးလေးလည်းများတယ်အလုံးကမမှန်ဘူးလို့သူမကြည့်လို့လည်း။အဲ့ဒါကဘာလို့လဲ။ဘာလို့လဲ။ဒါကြောဘုရားကမလုပ်တဲ့အချိန်ဒီကောင်ကဘာလုပ်နေတယ်လို့လို့ရှင်တန်းနေပြီ။သာဝရံကံလာပါဘူး။မဟုတ်ဘူးလား။ဘယ်သာဝရံကံလာလို့ဆိုရင်ဇာတိဆိုတော့သိနေရတော့။ရရဆိုရင်ရင်းရင်းလို့ရတာလားမင်းမြင်ရ။ဘာလို့ဆဲနေတဲ့တော့။ဆဲနေတဲ့တော့ဘာလဲ။ဆဲနေတဲ့ရင်းရင်းလေးလေးလေးကနောက်ဆန်းတော့ပေါင်းမိကြတော့ဒီကုန်သေးလားမလားကြီးလား။ညကျတဲ့ခင်ဗျားလည်းတတ်တော့အလုတ်တွေကအလုတ်တွေဆိုတာပေါ်လာကြပါဘူး။ဘာမှလည်းလုတ်တွေကလုံမနာလုတ်တွေရတတ်တယ်။သဘောပါ။ဒီလုတ်တွေကလူကမျိုးဟုံးတောင်းတယ်ကတည်းကဒီသင်းတွေလာလာခဲ့။မှန်ပါဘူး။ဘာလို့လဲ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 ။ဒါကြတော့ဒကာဒမတို့အလောင်းကားတွေကချင်းကြပြီးခဲ့။အလောင်းကားတွေကသင်္ကြာကိုခဲ့နေတယ်ဆိုတော့ဒီမျိုးမျိုးကဓမ္မကိုဝေဒနာနေတယ်။အဲဒါမျိုးကြတာပုဂ္ဂိုလ်။မျိုးကြတာဒီကရမဏ။သင်္ကြာကြတာကဒုက္ခနာတွေကဓမ္မဥပါဒနာအချက်ဖြစ်တယ်။ဘာလို့လဲ။နောက်တခါခန္ဓာကိုယ်ကဓမ္မဒီကံမျိုးကမင်းငင်ပြန်ထွက်ရတယ်။ဒီတော့ကတော့မျိုးရက်ကတတ်မှာ။ဓမ္မကဒီမျိုးမျိုးဘယ်လောက်ချာ
မလုပ်ဘူးကြ။မဟုတ်ဘူးကွာ။ဘယ်ကမှဒါကြွယ်မငင်းတယ်ဘူးကွာ။ဘာသာမလာငရာနေ။မင်းပါဘူး။ဘယ်လိုကောင်လဲလောင်းနေလား။မင်းပါဘူး။ငင်းမှုတခါလဲခဏနဲ့ကျင်းနေမိညာတို့ကြီးလောင်းနေတာပဲ။ဒီတော့လောင်းတော့လာလာလောဝေကနောက်ငင်းကိုမင်းအောင်ကျိုးသွားရအောင်လို့ဆိုရတယ်ကဒါနဝတ္တကံကလေးလို့ဒီနဝတ္တကံကလေးလို့လောကီကံကဖြစ်တော့ဒါကျတော့ရေမျိုးကတော့တက်ကမျိုးနဲ့ဆက်ရတယ်ဘောနာကံကတော့ဒါမျိုးလက်ဆက်တတ်နေမှာမျိုးကတော့လာလာကြီးလာကြီးပါဘူးဒီလိုကံကလည်းငါကြည့်ကြည့်ရပါလိမ့်ငါလေးကြည့်ရမှာလို့ဆိုချင်းချင်းများတယ်ဆက်ရပြီသံဃာရာသံဃာရာသံဃာရာဘုမလံသံဃာရာတော့မဲတော့ခါကြလို့ရှင်သံဃာရာမှာသိမှခုလို့သဘောကျသံဃာရာမှာသိမှခုလို့ဘာလို့သံဃာရာဆိုရတာဆိုတော့ရာဇောဒုက္ခိနတရားကသိလို့မကောင်းဘူးဒုက္ခိနကသိမှတောင်းပါဘုရားကသိရတယ်ဘုရားနာမနာခန္ဓာရဲ့ဘောရသိရတယ်ငြိမ်းမြေဘာကြောင့်လဲလဲလူတွေတရားမှဘာလို့ဒီကလည်းမျိုးလို့ရောက်တဲ့သားကြီးမိမာတတ်တော့ကိုချင်းချာမထွက်ဖို့ရည်ကြည့်ဘယ်နဲ့ဆိုကြချင်းချာမထွက်ဖို့ရည်ကြည့်တယ်ဆိုတော့ဒီကိစ္စကမှတ်ဒါပေမဲ့ချင်းချာမထွက်ဆိုင်တဲ့ဓမ္မတွေဟုတ်လားတာမှချင်းချာချက်ပါဘုရား။ဒီညံတော်ကခန္ဓာကောင်းနေတဲ့ကာလမဟုတ်တရားတွေပေါ်လာတဲ့ဆိုတာကသိနေ။ဘုရား။ဘာလို့ကံနေလို့ဆိုရင်ခါကလည်းမလာဘူး။ဘုရား။ဒီတော်ရတာလည်းမဆုံးခဲ့။ဒါပေမဲ့ချင်းချာချက်ရတာ။ဘုရား။ဒါကြောင့်ဟန်ကြ။ဒါကြောင့်ဘုရားရဲ့တော်ရင်ချင်းချာချက်ကမသိဘူး။ဘုရား။ဘုရားကျွမ်းလာတာ။ဘုရား။ဘုရားကလည်းအင်းမျိုးကိုဘာလဲဘာလဲဘုရားဒေချာပြောတာဗျာဓမ္မတွေဒီပြောတာခန္ဓာတွေလောင်းနေတဲ့ခန္ဓာတွေကိုဖြစ်တည်ရှိရတယ်ဖြစ်တည်ရှိရတဲ့ခါကျတော့နောက်ဆိုတာပေါ်လာလိမ့်မယ်ဘာလို့လဲနောက်လာတော့ဘာမှတော်လို့ကသင်္ကြန်ထွက်တဲ့ဇာပေါ်နေလို့ဘာလို့လဲဟာဒါကသင်္ကြန်ထွက်တဲ့ဇာမိမိကိုယ်ကမစားတော့မိမိကိုယ်ကမစားတော့မှလည်းထွက်ရတယ်ဆိုတော့ငြင်းငြင်းလေးတောင်းနေလို့ဆိုရင်အေးတော့ဆိုရတဲ့ဒီချိန်ကြမှာဘူးဘုရားကနာလုံးမှာတရားဓမ္မကိုအဲဒီသိဉာဏ်တော့လောက်တာသိတာဓမ္မကငါတို့နင်းနေကြတယ်ဆိုသေးကလားသိနေကြတဲ့ဘုရားပြောတဲ့ဆိုရင်မသိကြတော့ဘုရားမဟုတ်ဘူးသိရတဲ့ဆိုရင်ဒီမှာသိကြတယ်ဟောတာကလည်းဘုရားသိတယ်ဘုရားကဘုရားကနင်းနေလို့သိတယ်ဘုရားကတရားဓမ္မကိုဥပဒနာကျိုးစားလိုက်တာငြိမ်းငြိမ်းလို့ခင်မထက်တော့ဘူးဘယ်လိုပါလဲငြိမ်းငြိမ်းလို့ခင်မထက်မှတရားကျွေးအမှန်ရောက်တာဘာလို့ဝိဒ္ဓေါနာဝိဒ္ဓေါဒီလားလို့ခုမလို့ဘုရားကဓမ္မဝိဒ္ဓေါဒီလားလို့ပါဘုရားခင်လို့ဆိုတာဥပဒနာနဲ့ကျိုးစားစားလို့ပါဘုရားဘုရားဆိုတော့လည်းတော့တာတော့တော့ရာမရနေရင်းကောင်းလို့ဆိုတဲ့မြစ်ကတော့မကူပါဘူး။ကူရင်ပါဖြစ်တယ်။ကူရင်ဖြစ်သွားတာတက်တာ။ဘုရားရဲ့အရာ။ဘုရားရဲ့အရာ။ဟုတ်ကဲ့။ဆင်းကြံတော့ဆင်းပါလို့ကောင်းမယ်။ဘုရားမရှိရ။ဘယ်သူကလည်းမရမလာလို့ဆိုရင်မကောင်းဘူးမကောင်းဘူးတာနေစေတဲ့ဒါဒုက္ခတရားတွေနဲ့တရား။ဆိုရတာကိုဖြင့်တရားကျေရှိမြောင်ရှိပါဘုရားရဲ့ကံကြောတော့သူစေတာကအနေစာသူခန္ဓာအနေစာရှိဉာဏ်ကမဟုတ်ပါဘူးမဟုတ်ပါဘူးဘယ်လိုကတူရှိတာလဲမြန်နေတော့မှသိစွာတဲ့တရားကိုတတ်ဆုံးပြဿနာရှိမဟုတ်ဘူးတခါဆိုသိစွာတဲ့တရားကိုဆက်ဆင်းတောက်ဆင်းမပေါ်လာခြင်းကိုလုတ်စေနိုင်တဲ့ဒီလက်မှန်တဲ့တရားဆင်းတာဒီလိုဆိုတော့ယခုလောင်စာပြီးရယခုနင်းရင်းသွားတော့ဘဝပဲဘုရားဥပဒနာတွေဓမ္မကိုကျိုးကျဆဲဆဲလုပ်ပါကိုနင်းနဲ့ကိုချင်းသိမ်းနဲ့ပါပါလေကိုနင်းနဲ့ဆင်းလားဘုရားနဲ့ဒုက္ခဥစ္စာတို့ဒုက္ခသိမ်းပြီးလို့ဆိုရင်နောက်က
သင်္ကေတလူမင်းရဲ့ကြည့်အောင်လုပ်ကြရဲဘာသာကြောင့်ဓမ္မဘေဝါဒနာလဲဟောဒီသိက္ခာနဲ့မင်းကိုလည်းတတ်တယ်ဆင်းလို့လည်းဟာကုန်ဘူးဘာလို့လဲဒီနည်းနဲ့ဒီခြင်းတိုင်းတော့ဆိုတော့အတိတ်ကိုနားရတယ်ဘာလို့လဲဒီနည်းကတည်းကခုလာနေတာယဉ်ရင်းနဲ့နှုတ်ကံဘုခုလာနေတာယဉ်ရင်းနိဗ္ဗာန်ဆိုတာဝေဒီလာယုတ်ိကံသာသိရင်ပါခေါ်ကြ။အော်နိဗ္ဗာန်ဆိုတာဝါရမလည်းသိဒီနဲ့လက်သက်တယ်လို့ယူထားတယ်။ဒေသိကံသာကိုရာဆင်းဘုခေကံရာသာတိကရမဏမီးပါ။အော်ဒီကံသာချင်းမျိုးနောက်ချက်မလာတော့ဘူးဆိုတော့မီးလက်သိရင်ဆင်းတော့ကိုမီးရောသိတယ်။ဆင်းတော့အဲဘာမှအကုန်ရနေမင်းကြာမထွက်လို့ရှင်ချင်းရတယ်။ဒါတော့တဏှာဥပါဒံကံမလာလို့ဆိုရင်ဓာတုကမလာဆိုတော့ချင်းနေတာဘူး။ဘယ်ချင်းကံကိုရင်သူချင်းရရပါ။ဘာလို့ဆိုရင်သူချင်းနဲ့ဒီနည်းချင်းရလဲ။ဒါဖြင့်ဒီဘဝလိုက်ပါလား။ဒါကြောင့်လည်းဆိုပါ။ဘာလို့လဲဆိုရင်ဒီနည်းနဲ့ဒီနည်းချင်းကြီးလာတာကလည်းငါတို့နည်းနည်းနဲ့နှုတ်ကပဲ။နှုတ်ကံကိုဘယ်လိုရအောင်လို့ပြောလို့အာသင်္ကြန်ထက်တဲ့လူရတဘောကျသင်္ကြန်လည်းတော့လက်ကုတ်ကိုရတယ်ဘုဘုတ်ကိုရတဘောကျသင်္ကြန်ထက်တဲ့ခန္ဓာကိုယ်ကဘယ်လိုရလဲဘုဘောကျဒါကြီးရာဓမ္မလို့အေးရတာသင်္ကြန်ထက်ဖို့အေးရတာကိုယ်ချမ်းသာရေးသင်္ကြန်ထက်တဲ့အေးရဒီနည်းကလေးကိုသင်္ကေတသုံးမှတ်ခြင်းဘာကျန်တတ်ပါလို့လို့သဘောပါဘုရားဓမ္မရဏလေးဘာအထုံမှာဘုရားဓမ္မရဏကလည်းတော့သီစာတဲ့တရားတွေပေါ်လို့သင်္ကေတတတ်ပေါ်လို့ဒီလိုတော့တဲ့တရားတွေမှာမလာတော့ဘူးဆိုတာသိကြတော့ဘာလို့ဒီကောင်ကလည်းဒီဆိုးရွားဖြစ်တတ်ရှိပါဘုရားနဲ့နမတ်ကိုရှိရအောင်။နဲ့နမတ်ရဲ့သေဒီဝေဒာတုကြောက်ရရှိ။ဘာသာဘုရားရှင်ရဲ့သိစာကမဆက်နေတော့။ဒီရှိရမကလာဘူး။ဘာလို့လဲ။ဒါကသုတ္တမေယံလို့ပြောတယ်။မတ်တော်ရော။သုတ္တမေယံလို့ခန္ဓာရဲ့ဒိဉ္ဉာဏ်မတ်တော်ရော။ဒီဝိဇ္ဇာကိုဆုံးညာလို့ဒိဉ္ဉာဏ်မှာလည်းမတ်တော်ရော။ဒါပေမဲ့ဒီခန္ဓာကဘံသာရဲ့သိဉ္ဉာဏ်ကိုသူမမြင်နိုင်ဘူး။အဲ့ဒီလိုကမယ်ဆိုတာကိုယ့်ဟာကိုယ်သိဘယ်လိုမှနာရီသိကြဆိုရင်ဒီမျိုးကမသိဘူးဘာလို့လဲအခုမှသိကြမထားရတဲ့ကံနဲ့ဒီမျိုးသိကြတာသူ့ရဲ့မြတ်